အားလုံးပဲမင်္ဂလာပါဆရာကြီးတော်လာဆွေရဲ့လက်မတော်ဖို့တုတ်သို့မဟုတ်ရန်ကုန်မြို့ဤညဘရင်ဆိုတဲ့ဝိထုတော်ကလေးပဲဖြစ်ပါတယ်ခင်ဗျာထိုခေတ်အခါ၌ရန်ကုန်မြို့ဤညဘရင်ကိုကျွန်တော်သည်ဘာနုရာဇာတောင်းဆက်ကြ၏မမြင်ကိုရာတွင်ဖူးမြင်ခဲ့ရလေသည်ထုညသူဤညီလာခံသဘင်မှာတင်ငန်းဝက်ယဟန်တန်ဃာမဟုမဆိုပါနှစ်ဦးနှင့်အရက်တောက်နေခြင်းပင်ဖြစ်ပါသည်1940ခုနှစ်ကကျွန်တော်တငယ်ချင်းအပါဒီကောင်ယခုပင်ရှိပါသည်ထိုတက္ကရိတွင်တခန်းတယောခါ၌ဒီကောင်မြားရဝေးကိုခေါ်လျာပက်လက်လန်ကြခဲ့သည်နှင့်အချင်းမြေပြင်ခြေတင်စလူငယ်တို့၏ထုံးစံအတိုင်းအပြင်းထန်စိတ်နှလုံးထိခိုက်တော့သည်ဟုသတည်းဟေ့တငယ်ချင်းရေငါတို့အကြီးအကျယ်စိတ်ညစ်ပြီကွကျွန်တော်ကဒီပွဲမျိုးကြုံငယ်ဘူးပေါင်းများပြီဖြစ်၍အေးငါတည်တာပဲကွရှိလူကြီးသူမတွေကတော့ရီစာလူလူဥနုကျွဲခန်းလို့ပြောကြတယ်အခုငါရင်ကောင်းထဲမှာဖြစ်နေတာကတော့ဟွာဆိုဖျောင်းနိုင်ကြီးတခုထွန်းထားသလိုပူရှိန်နေပြီးဖားတော်ကောင်အရှင်လက်လက်လှုပ်ထားသလိုပဲတဒိန်နေခုံနေတယ်ကွအေးဘောကွာတကြောင်တကားတာတရွာတစ်ပုတ်ဆန့်ဆိုတာလို့တူးနဲ့တူးခံစားမှုဥပမာပြုပုံချင်းမတူကြဘူးပေါ့ကွာငါတို့ကငရဲတကောင်ပြာလို့ပြီးရင်ကောင်းနဲ့လွှတ်ထားသလိုအောင့်မိခဲ့ရတယ်ကွာကဲဒီတော့ဒီငရဲလိုအကောင်ဖားလိုအကောင်တို့ရင်ကောင်းနဲ့ဝင်ခုံနေတာကိုဘယ်နဲ့လုံးလဲကျွန်တော်တို့လူပြိုပေါ့စိတ်ကူးအတိုင်းအရက်နဲ့လောင်းတက်တာပေါ့ကွာအေးဟုတ်ပြီနှုတ်ပြီလှိမျောလှိနေလိုက်ငွေမျောငွေနေလိုက်ဆိုလာလို့မြားမျောမြားနေလိုက်ရတယ်ကွာဟာဒါအေးမင်းဟုတ်တော့ဟုတ်တယ်ဒါပေမဲ့လိုက်ဖို့များဘယ်မလဲ။သာဝရဖို့တော့မဟုတ်ဘူးပေါ့ကွာ။တခဏအတွက်မှာတော့ဖြင့် Universal တို့ Saturn တို့ Online တို့ Nanshun တို့ Hong Kong တို့မှာမြန်နေရက်ကစားပွဲနဲ့တွဲနေတယ်မဟုတ်လား။ All right, all right. Very good idea. အဲ့ဒီ hotel တွေသွားဖို့ money က။ဟာဒါတော့ main ကိစ္စမင်းကြံမှာပေါ့ကွာ။ငါထီစီးမှလေးတော့ငါရွှေကြည်သည့်ပုံရတယ်မဟုတ်လားလို့။ဤနေရာ၌ထိုခေတ်ကထီစီးမှဆိုသည့်အကြောင်းခဏဖြတ်ပြောခြင်းမှသည်ထိုခေတ်ကထီဆိုင်တို့သည်ယခုခေတ်လိုအောင်စုပန်ကံတော်ကြီးကံတော်ကလေးစသည့်နာမည်တွေတက်၍နေရာတကာအနံပြားဖွင့်ကလူသူမရွေးရောင်းချကြသည်မဟုတ်ထီဆိုင်ကိုတင်ကြီးစေးလိုစကော်စေးလိုအကွက်အကွင်းကြကြမှလှလှပပကြီးပြင်ဆင်၍မိန်းကလေးချောချောလှလှလေးဒီမှရောင်းချကြသည်ယခုခေတ်လိုဘဲဆိုင်ဘလောက်အပေါင်းများသည်ဟုသတင်းစာတွေထဲမှထည့်ပြီးမကြောညာကြမိန်းကလေးလှလှကိုသာဗန်းပြထားကြသည်အနီမင်းကလေးတို့ကလာကလေးရိုက်ရောင်းရသောထီဆိုင်ရွက်ပေါ်မှာကော်မရှင်လဲရသည်ထို့ကြောင့်ထိုမင်းကလေးတို့သည်ထီလက်မှတ်များများရောင်းရအောင်မြှူဆွဲတတ်ကြသည်ထီကဘာကြီးကဘာအပြောခံကြသည်ယခုခေတ်တွင်မင်းမကျော်လေးတွေရုပ်ရှင်မင်းသမီးလှုပ်ချင်ကြတကယ်တို့ထိုခေတ်ကမိမလာလေးတွေထီစီးမှလှုပ်ချင်ကြသည်ထိုခေတ်ကဂေါ်ကာလာသားတို့သည်တင်ကြီးစေးထီယုံနှန်းနှင့်စကော်စေးလဲပေါဝါကနာယီစင်အောက်ကထီစီးမှလေးလှပုံကိုတတိယကြဘေးုံမြီထိုခေတ်ကထီစီးမှခေါ်ရပုံလဲလွယ်လာသည်မဟုတ်ပါတခါစကားပြောခြင်းလည်းထီတဆောင်ထိုးငွေနှကြက်ကုန်ရပါ၏ကျွန်တော်ဒီမိုင်မဲစွာငွေနှကြက်စီအလီလီကုန်ခြင်းဖြင့်တင်ကြီးစေးထီယုံမှကောင်မလေးတယောက်နှင့်ရင်ငံမိသည်ဆိုကြပါသောသူနာမည်ကဘေဘီတရုတ်ကပြားမှလေးလိပ်စာက108ရွှေတောင်တန်းအဟုတ်မှန်ကိုထုတ်ပြန်လို့ရေးပါ၏မရွှေချောယခုရှိပါသော90ချောအတော်ကြီးသူနှင့်ကျွန်တော်ဒီစာပေးစာယူဖြစ်ကြပြီးတကယ်မကြလားသူထီဆိုင်ကိုမလာတော့သဖြင့်သူနဲ့နှစ်ယောက်အတူတွဲထိုင်လေးရှိသောမိန်းကလေးကိုမေးကြည့်တော့ဘေဘီကရှင့်ကိုချစ်သွားရှာပါတယ်ဒါပေမဲ့သူကဒီထီဆိုင်ရှင်တရုတ်ရဲ့မယငယ်ပဲဟုသိရသည်၌ကျွန်တော်အသေးကွဲတဲ့သဘောပေါက်ခမညာခုနအပကိုကျွန်တော်ပြောသလိုမြားမျိုးမြားနေလိုက်ဆိုတဲ့အတိုင်းရွှေကြည်သီးကိုပောင်းပြီးစာမတွေ့ကငါတွေ့ရတော့ဟိုတယ်များသို့ကျွန်တော်သွားခဲ့သည်ဤနီလန်းကိုကျွန်တော်ကညွန်ပြခြင်းအရာအပသည်ခရမျှစိတ်ငြိမ်နေပြီးနောက်ရုပ်ရည်ပြောင်းလဲသွားသောမျက်နှာနဲ့အေးဟုတ်ပြီဟုတ်ပြီဟုတ်ပြီဒီနေရာမှာငါမမေကိုငါထိုင်ပြီးရှ िख ိုးကျင်နေကွဘာလဲမမေကထိုင်ပြီးရှ िख ိုးရတယ်ပတ်စံပေးတယ်လားဒါလို့ဆိုငါဘာလိုက်ခုံးမယ်အိုးနိုးဒီလိုမဟုတ်ဘူးငါမမေကိုငါထိုင်ပြီးရှ िख ိုးကျင်စိတ်ပေါ်တာကငါမမေရဲ့မေ့တတ်တဲ့အတွဲကွခွိငါလခွိတယ်မေ့တတ်တဲ့အတွဲကိုသာထိုင်ရှ िख ိုးရမယ်ဆိုဖွတ်တွေဗရက်တွေဖျားဖြစ်ကုန်ရောပေါ့ကွသူသည်စိတ်ပြေဟန်နဲ့ကောင်းကိုမရင်လိုက်ကဟေးဒီကောင်နားဝေးရင်ကိုငါပြောတာငါမမေမေးတတ်တဲ့အတွက်ငါပတ်စံရဖို့ဖြစ်လာတာမဟုတ်ငါပြောတာကွငါမမေမေးတတ်တာကဘလို့လဲသိတာပတ်စံတက်တာဖွင့်ပြီးတောမပိတ်ဖဲထားတတ်တယ်
ဤချိုးကနီနှောင်းတို့လက်စွပ်တို့ကိုချွတ်ပြီးဘယ်နေရာထားမှန်းမသိပဲဖြစ်တတ်တယ်။ဒါကြောင့်သူ့ပစ္စည်းတွေတခုခုပြောင်းရင်ဘသူမှမစွဆွဲဝင်ဘူး။လူထားမှတာပဲတချင်းချင်းပြန်တွေ့မှာပဲလို့ထင်နေတတ်တယ်ကွ။ဘသူမှလည်းမယူတော့ဒီလိုပဲပြန်ပြန်တွေ့နေရကိုကွ။သို့သောအပအမိဒေါ်ဖားရွှေဤစိန်လက်စွပ်တကွန်းသည်မကြာမီတွန်း၌ထားဝစဉ်ပြောင်းဆုံးသောအဖြစ်သို့ရောက်ရှိသွားလေသည်။ထိုလက်စွပ်ကို35ချက်နှင့်ပေါင်၍35ချက်15ပဲရှိနေသောအပါနဲ့ကျွန်တော်ဒီရန်ကုန်မြို့ထဲသို့လာကြကအပါကဒီငွေမကုန်မချင်းဟိုတယ်စိတ်အောင်တက်မယ်ကွာအခုဘယ်ဟိုတယ်စသွားမလဲထိုခေတ်ကငွေစိတ်30မနည်းပါကြီးထိုစဉ်၌ကျွန်တော်တို့သည်ဟိုတယ်စီတကြတပဲတန်တီတစိတ်ဘီယာတစ်လုံးစီများတောက်လိုက်ရင်းပင်မူရသောစီစဉ်ခံစားရသောတမယဖြစ်ပါ၏ကျွန်တော်ကခင်ခင်စီကိုပထမသွားမယ်ကွာထိုစဉ်ကာလ၌ခင်ခင်ဆိုရင်ယူနီဗာဆယ်ဟိုတယ်ဖြစ်ကြောင်းဤမှာဘက်၌ကျင်လေကြကြကုန်သော၎င်းသားတို့တီးကြပါကုန်၏ခင်ခင်သည်ယူနီဗာဆယ်၏အလှဘရင်မှာနောက်ပြီးတော့အကင့်စီသွားမယ်ကွကျွန်တော်ကစကားဆက်၏အကင့်သည်တရုတ်ကပြားမှဝဝကိကိကလေးစထရင်ဟိုတယ်၏စတာဖြစ်သည်၎င်းစထရင်မှာယခုစထရင်မဟုတ် Chinese String Hotel ဟုအင်္ဂလိပ်လိုရေးထား၏ယခုလက်ရှိ String Hotel ကထိုခေတ်ကဥရောပသားများအတွက်တသက်သာဖြစ်သည်အေးစင်လာလေအေးစင်လာလေယူနီဗာဆယ်ဟိုတယ်တွင်အပေါက်ဖက်သူမျက်နှာပြူထိုင်နေသောငွေသိန်းစင်းငိုင်တရုတ်ဤအတန်သည်သူ့လက်ကပထမနှိမ့်လက်သောခေါင်းလောင်းတန်နှင့်အတူပေါ်လာသည်၌အခန်းထိမ်မှုမိမထွက်လာကကျွန်တော်တို့အားလွတ်လပ်သောအခန်းတစ်ခုသို့ပို့လေသည်ကဲဒါသုံးဆောင်ကြမလဲပြောအပါသည်ထူမိမ့်မိုင်ပါဟုတစ်ချက်နမ်းလိုက်ပြီးတီနှလုံးရဲ့ဘဲခင်ရဲ့ခင်ခင်ရဲ့သုံးခုအတူလွတ်လိုက်ပါကျွန်တော်အဖို့တော့ညနေကက်စတန်စီးရက်ဤစဉ်ကလာကျွန်တော်တောက်ဒီမှာသုံးပဲပေးရသောကက်စတန်စီးရက်မြကဤဟိုတယ်မှာကျွန်တော်အစမ်းမြသည်ခင်ခင်လောက်တော့မနေရင်သို့တော့သဘောတဘာရကောင်း၏ကျွန်တော်ထံနည်းနည်းမြကြည့်ကျွန်တော်အမောင်လေးဟုခေါ်၏အမြူအချော့ကောင်း၏ဟောမမမြသူ၏တပွေးတစ်ပိုက်ကိုကြီးကိုကျွန်တော်ကစီး၍ပွိပွိုက်လေသည်အဖကသူခင်ခင်မလာသိ၍မကြည့်နဲ့ဖေးမလေးပြခင်ခင်မြသည်ကျွန်တော်ပါးကိုတစ်ချက်ပြန်မှုလိုက်ပြီးနေပါဦးကွယ်လာပါလိမ့်မယ်ပြောခဲ့ပါတယ်ကျွန်တော်မှန်းသိရလားသူမြင်လိုက်ပါတယ်ခင်ခင်မဤဟိုတယ်တွင်လူကြိုက်အများဆုံးဖြစ်၍သူခမရလေးမှာတဒုက္ခအခန်းတိုင်းလိုလိုလျှောက်ပြီးဖျော်ပြရသည်သူမလာ၏စူကြပူကြသူများသူ့အတွက်နှင့်ရံဖြစ်ကြသူများကျွန်တော်တို့သည်ထုံညတွင်ထိုဟိုတယ်၌ရံမဖြစ်ခဲ့ရပါပြီစထရင်းကအကင်အတွက်လဲကရောက်ကစားများမများခဲ့ရဥလောက်ကလှမီအတွက်လဲမီးတည်ခဲ့ပါသည်သို့သောနောက်ပိတ်ဆုံးနန်းရွှေဟိုတယ်ကြကမှတောက်ကျုံနေဘာမှဟုတ်သည့်ငနေမတရားအတွက်နှင့်အချင်းကသကောင်းရန်နီးနေပြီးဤဟိုတယ်ဒီမှာည12နာရီတွင်ပြည့်ရသည်12နာရီခွဲလျင်ဧည့်ဆဲရသည်နောက်ထပ်မလာရကျန်လူများကိုပြန်ဖို့တရုတ်တွေကလိုက်ပြီးဝန်းနေပေးရသည်ထိုအချိန်နဲ့ဧည့်ခံသောမိန်းကလေးများလည်းနှဲသွားလေပြီအကြောင်းမှာတချို့လည်းဧည့်ခံရင်ဈေးတည်သွားသည်နှင့်အော်ဒါလိုက်ကုန်ကြ၏ဟိုတယ်ပေါ်ရဧည့်ခံများသို့တက်ကုန်ကြ၏ယင်းချိန်မှာကျွန်တော်တို့ခန်းနှင့်ညနေချင်းဆိုင်အခန်းနှစ်ခုအတွက်ပင်ငနေမှ၎င်းသာရှိတော်၏ဒါကိုဟိုဘက်ဒီဘက်လူကြသေးသည်ဟေ့ဂျူဂျူခေါနေရမကြောက်လားအပါသည်ဝမ်းကောင်းတဲ့ဘောင်ကုန်းယူအော်လိုက်ရတစ်ဖက်ခန်းမှာယောက်ျားတန်တစ်ခုကဟေးကြားတယ်မလာဘူးကရင်းနိုင်အတော်မူးနေပြီဖြစ်တော့ကျွန်တော်လက်ထဲကဖန်ခွက်ကသူတို့ခန်းထဲသို့ကလွန်ကနေကြာသွားလေသည်သူတို့ခန်းထဲမှာဝုံးကနေထားတဲ့များနဲ့အတူတဲလူဘောဘောလိုက်လားတတိရှိလားအပြင်ထွက်ခဲ့ကျွန်တော်တို့သည်ပလင်းများကိုကန်၍အပြင်ထွက်ကြကအသိမဲ့ကျုပ်တို့ကနှစ်ယောက်ဗျငါတို့လည်းနှစ်ယောက်ပဲโอเค come on အမှုသမားတရေကောင်းကြီးများအပြင်တွင်မျက်နှာချင်းဆိုင်မိကြ၍လက်များပြင်လိုက်ဆင်းပါပင်သူတို့ဘက်ကတယောက်သောသူသည်ရုပ်ရည်လက်က၍ဟိုဟိုဟိုခဏနေရပါဦးခဏနေရပါဦးဟုဆိုပြီးအပမျက်နှာကိုကြည့်၍မင်းစုံတော့ဥချံထွန်တာမဟုတ်လားကျွန်တော်တို့ကအသက်20လောက်သူတို့က30မြောက်ဖြစ်ကြသည်အပါကတင်းမာသောမျက်နှာနဲ့ဟုတ်ပါတယ်ဒါပါဖြစ်လေသူတို့၏မျက်နှာသည်တခဏအတွင်းစိတ်မှန်လျော့သွားကအမလေအတိမြန်မေလို့ပဲမှားကြတော့မလို့ကဲကဲကဲတို့ကပဲလျှော့ပါလေကွာလာကြလာကြဒုခန်းကိုငါကမင်းတို့ကိုပြုစုစမ်းမရစေကျွန်တော်တို့ဒီတယောက်မျက်နှာတယောက်ကြည့်ကြပြီးနောက်အပါကနေပုံခမကျွန်တော်တို့နဲ့ဆွေမျိုးမူလားထို့သူသည်ဝန်သားအာရမျက်နှာနဲ့အမလေဆွေမျိုးတော့ဘယ်ကမလဲကွာမင်းဖေကငါရဲ့အသက်သခင်ကျေးဇူးရှင်ပါလာလာလာအေးစစ်စစ်ပြောရတာပေါ့မင်းတို့ခန်းကပြီးငါတောင်းဝင်ထားလိုက်မကြမီကျွန်တော်တို့သူတို့အခန်းကဇပွဲတွင်ထိုင်မိကြလေသည်သူတို့သည်ဂျွန်နီဝါကားကိုတောက်နေရ၏
ကျွန်တော်တို့ဝီစကီမတောက်ချင်ကြောင်းပြောသည်နှင့်ဘီယာနှင့်ခိုးကင်းတစ်ကောင်မှားပေး၏သူတို့သည်တက်ကလက်နက်ပြယောင်မြန်မာအင်ဂျီများကိုဝတ်ထားကြသည်ငင်းချိန်ဖြစ်ရုံမကဟိုတယ်ခန်းထဲပင်ဖြစ်လျက်တက်ကလက်အုပ်ထုပ်နှကန်းပြန်ကြီးကိုခေါင်းပေါ်ကမချကြ၏တယောက်သူကငါကိုနောက်တွင်တည်တည်ချာချာမှတ်ထားကွထို့သူသည်သူ့မျက်နှာကိုထင်ရှားအောင်အုပ်ထုပ်ချွတ်ပြလိုက်ပြီဟိုဒီကောင်းမှလည်းထိမ်မွေးပြောင်းနေတယ်ငါနာမည်ကမောင်အောင်နဲ့မင်းဖေဖေကောင်းကောင်းသိတာပေါ့ကွာဆန်ဆက်ကလူသက်မှုတုန်းကမင်းဖေငါ့ကိုကယ်တာပေါ့ကွာငါတမန်သူသိတာနဲ့ဒီမှုကိုသူတာဝန်မြူတော့ဘူးတခြားမှုလိုက်တယောက်ကိုလွှဲပေးလိုက်တယ်ငါကလူသက်သမားပေမဲ့ကျေးဇူးတော့အင်မတန်သိပါရယ်ကွာမင်းဖေဖေကငါငွေပေးတာလည်းမယူဘူးကဲတောက်ကြကွာမင်းတို့လိုချင်တာလည်းပြောရန်ကုန်မြို့ကိုဒီချိန်မှာတိုးပိုင်နေကွအမှုသမားတို့ရဲ့လေလုံးထွားခြင်းကိုယုံကြည်စရာလောလူအင်ငါယုမှာပူတိုက်တိုက်တူတူတုတ်တုတ်မျက်ခွန်ထူခြင်းအသားထူပွားပွားနေခြင်းမှာတပါအခြားထူးခြားသောလက္ခဏာမရှိပေသူ့ဘောမှာလည်းထုံနီး၎င်းပင်ဒီချိန်မှာရန်ကုန်မြို့ကိုတိုးပိုင်နေလိုချင်တာပြောဆိုသောစကား၌ကျွန်တော်တို့သည်ဘာအမျှထူးထူးခြားခြားဆန္ဒပြမနေပဲလူယူဘောက်တို့၏အာတိဒအတိုင်းယခုတောင်းနေချိန်၌မြားတယောက်စီဖတ်ထားခြင်းညာကြောင့်ပြောသည်နှင့်ခုနကကျူးကျူးအပြင်နောက်တယောက်ကိုပါချက်ချင်းရောက်လာစေပါသည်နာမည်ကအစွီးတရုတ်ကပြားမလေးအစွီးသည်အတော်နှိမ့်ကျူးကျူးထက်အများကြီးသား၏ထို့ကြောင့်အပါကသုံးဆောင်ပါ၏ခုညမှာတော့သူ့ပွဲပေကိုခမအစွီးသည်ရုတ်ချိုး၍တရုတ်သွေးပါခြင်းကြောင့်မာနာကြီး၍စိတ်တူသည်ဒါအတွက်ပင်ကျွန်တော်တို့သူ့ကိုကျေးဇူးတင်ရပေမည်အဘဲကြောင့်ဆိုလျင်သူ့အတွက်ပင်ကျွန်တော်တို့ဒီထုံညနိုင်ရန်ကုန်မြို့ညဘရင်ကိုဖူးမြော်ခွင့်ရခဲ့ပြီ။အကြောင်းတော်ကတစားတစားအမှုပို၍ပို၍လာခဲ့သောအပါသည်ဘယ်ထိအောင်များလက်ကမြင်းလိုက်သည်မသိ။အစွီဒီရုပ်ရည်ထောက်အောင်ကကြမ်းတော်သကလုံးများနှင့်ဆဲကြီးလိုက်သည်။ဤတွင်ဒီချင်းရန်ကုန်မြို့ကိုတိုးပိုင်သည်ဆိုသောလူမိုက်ကိုအောင်ဆိုသူသည်သူ့အသက်သခင်ကျေးဇူးရှင်ဤသားသူ့ဧည့်သည်အတွက်ကြွကြွဆူအောင်ဒေါသထွက်ခါအစွီပါးကိုဖျန်းကနေလှန့်ချလိုက်သည်။ဤများနှင့်အားမရသေး။နေငါစီမှာငါရဲ့တဲ့ကိုဒီလိုဆဲရရလားဟုဆိုပြီးသူ့အပေါ်အင်ကြီးထဲမှာအသွားတပင်းများရှိသောဓမြောင်းကြီးထုတ်ခါအဆူကြီးလက်မောင်းကိုဖမ်းလိန်လိုက်သည်၌တငယ်မသည်ဆက်ဆက်တုံလျက်အုံးမလီအကိုကြီးကျမအမတ်တမဲတတိလက်သွားလို့ပါချမ်းသာပေးတော်မူပါအကိုကြီးရှစ်ကြီးခိုးပါရဲ့အီမကိုအုံးသည်အဆူကြီးလက်ကိုလှုပ်လိုက်ပြီးငါဘာသူလဲဆိုတာနင့်ကိုပြသွားရအောင်မယ်ဟုဆိုကဓမြောင်းအနောက်နဲ့ဇပွဲကိုဖြောင်းကနေခုတ်လိုက်သည်စပွဲပေါ်ကခင်းထားသောမှန်အစိမ့်စိမ့်မှန်မှာကွဲသွားလေသည်ရင်းနှံရန်ကုန်မြို့တရုတ်တန်းတွင်လူများကိုပင်အပြောက်ရှင်းလင်းရှိသောတရုတ်များကြောင့်ကြားဘူးသောကျွန်တော်တို့မှာမူရာကလေးတွေပင်ပယ်ရောက်ကုန်သည်မသိရင်းတထိတ်ထိတ်ခုန်နေပါတော့သည်မင်းတို့ကလေးယောက်ထဲဟိုတယ်တစ်ခုလုံးတရုတ်တွေကအများကြီးသို့သောတရုတ်သုံးလင်းယောက်ပြုံပြုံနိုင်နိုင်ပြေးလာသောအခါ၌ကိုအုံးမျက်နှာသည်အေးအေးအင်္ဂရေရလာစွာနှင့်တရုတ်တယောက်နာမည်ကိုခေါ်လိုက်သည်ဟိုဘက်ခန်းနဲ့ဒီဘက်ခန်းကစပွဲမှာကြားသမျှတွက်ချင်တွက်မတွက်ချင်နေကွာငါမပေးဘူးသူတရုတ်ကြီးပြူးပြူးပြောရနေဟာကိသာမရှိပါဘူးဆရာနောက်ပြီးတော့မင်းတို့ဟိုတယ်ကကောင်မတွေကိုလည်းဘလို့လူဘလို့ဆက်ဆံရမယ်ဆိုတာတင်ထောင်းကောင်မပြီဆရာအေးငါဒါပြောချင်လို့ဒီစပွဲရမှန်ကိုတနောင်းနဲ့ထုပြီးမင်းတို့ကိုခေါ်လိုက်တာကဲငါတို့သွားတော့မယ်သူကရှေ့ကဆင်း၍ကျွန်တော်တို့ကနောက်ကလိုက်ဒီ၌ကျွန်တော်မှကြောချမ်း၍ပင်နေပါတော့သည်ဒီလူပါကြောင့်များတလောက်ဗိုလ်ကြရပါလေတကယ်လူပါပဲသို့သောဤများနဲ့ကျွန်တော်သူ့ကိုချီးမွမ်းမိသည်မှာစောလာပါသေးသည်နောက်ဆက်တွဲတွေရှိပါသေးသည်ကြည့်ပါဦးဤနေရာ၌စာဖတ်သူဟာမှားထားပါရစေဒီเจ้าသည်လုံးဆက်မဟုတ်ပါကျွန်တော်ကိုရစ်ဖြစ်ပါသည်ထိုလူနာမည်အမှန်ပင်ကိုအုံးဖြစ်ပါသည်ဟိုတယောက်ရောက်သည်၌တက်စီကားစင်းကိုတွေ့၍ကိုအုံးကကားဟွန်းကိုဆက်ကနှိပ်လျာဟိုတယ်သုံးတဲ့ပုံမှန်တကားတစ်ခုပွင့်လာပြီကားမအားဘူးဗျဆို၍တကားပြန်ပိတ်သွား၏ဤတွင်ကိုအုံးသည်အောင်းမေနော်ညမအားဘူးပြောရသလားဒီကောင်ဘသူများပါလိမ့်ဟုပြောလျက်သူ့လက်နဲ့ဖြစ်ထားသောထိုခင်း၌ဟုံးကရောဘာလုံးကိုဖလက်ခနဲ့ဆွဲယူလိုက်ခါဓမြောင်နဲ့ဇောခနဲ့ထိုးလိုက်ပြီးဒီကောင်ခုညပဲဆုံးမရမယ်လာသွားကြသူပီ90ထိပ်တက္ကစီစင်းရောက်သည့်၌ကိုအုံးကဆရာနဲ့ကားဒရိုင်ဘာတွေဝိုင်းလာကြလျက်ဆရာဘာလို့ရှိတယ်လဲဘာကိစ္စရှိတယ်လဲဆရာသွားဟိုဟိုတယ်အောက်ကတက္ကစီကဘသူမောင်းလဲဆိုတာသွားကြည့်တယ်ဒရိုင်ဘာတယောက်တုတ်နဲ့ပြေးသွားပြီးပြန်ရောက်လာကဘာတင်ရဲ့ဆရာအေးဒီကောင်ကခုညနန်းနာကြီးငါးစီလာမယ်ပြောလိုက်ကောင်းပါပြီဆရာအေးနောက်ပြီးကိုုံးဒီကျွန်တော်နဲ့အပါကိုလှည့်ကြည့်ကမင်းတို့ခုညအိမ်မပြန်ကြပါနဲ့တော့ကွာငါတို့စီမှာပဲအိပ်ပါဟုပြောပြီးလူတယောက်ကိုလက်ညှိုးထိုး၍ဟေးထွန်းညထိုးသူဒီအလွန်တွက်လက်ဖြက်လက်စွာနဲ့ရှေ့သူတိုး၍ခြေစုံရက်ခါဆရာဒီနန်းရှင်ကဂျူဂျူနဲ့အဆွေကို
那有外头俺都看不出来，对了，干嘛去啊？走哪？刘弟要不都来边啊？嘿，巴头，啥？明年内的你能把山里户口牛逼一，户口就三段了。这户楼里在海边路边，俺是不看，路边三个地头来有个路标来，干嘛去啊？给周大梅干的去。这看那周奶干的去，就拿着你要那个，这个破皮骗你的。干的被俺的车嘛，打了后子两台毛眼月，两毛多个抽的，走哪？今年嘞，老婆都忙个个，万一毕业等待你要的呢？哥嘛，有的业绩都别阿等批来嘞。嘿，一朵瓜，今嘛被做什么？杨哥嘛，这老婆家里头公务员老嘛，今朝六个鸡毛月，小开家吧的，都到。今朝六安安亚的个，一口钱呢，哥嘛这么表月你这边，每天呢，你里头只有六百以上，十元。今个问的五年六级的，而且到你到十万里头要的呢，比俺在这个。留着带些北京撇开到国王的，一口用个里路将牛撇了耶！今朝如果把嘟嘟的人家也没也别别，公公个里小大家也的，没你们威气的下子为了口要嘛？今朝都留在新疆一撮参加也的，本来都过路路，亲戚家那边用个里撇多些了。国王的，一想到你到邓安文的五个兵有的了，多么好！各种事上呢，但俺在看六级国兵教育来的了。抽六级股，没有的钱呢，忙不干那月背债，见到面的，包装到哪来？看看到没有？比一到那看面细的，都给我们说些我啥的，古龙古人的穿的，见到肉一口穿的伢的嘛，上俺们的面叫阿伟，古王爷木要叫不都干嘛？爸妈没表，变了阿伟，抽奖，见到肉嘛，古王没抽开到，就随便呢，就还把那个单单没月，都给我拉住呗，哥，起码八六年嘞，多加把手表。哦，你王瓜，四下几个把表妹们提来不服，所以出路几个没我别话的，见到个，这路几个不都没路了？你东南妹妹家不了，见到前前的李亚月，什么都不都说了。国王的，东南看过蓝牛过来个，嘘，多多。那三门的老家嘛，出路几个国王我拦住的，毛，国王啊，所以跟人家来看，下去。啊，后年把表妹抽的来。没多少钱的，哎，诈骗多少户？还没背来吧嘛？今朝做的就就水中的表白人，欢迎毕业等待多，熊个家也八到一。好个，比吧一个面。